ကျွန်မနာမည်ကမတ်ပြီးပါမြင့်ရစီးတန်စာစင်ရဲ့တီထောင်သူနဲ့ editor ဖြစ်ပါတယ်ဒီမတိုင်ခင်တော့ကျွန်မကအမျိုးသမီးရေးလှုပ်ရှားသူတဦးဖြစ်လှုပ်ဆောင်ခဲ့ပါတယ်အနာသိမ်းမှုဖြစ်ပြီးတော့နောက်ပိုင်းမှာကျတော့ကျွန်မအနေနဲ့နေရာရွှေ့ပြောင်းမှုဖြစ်လာတယ်ဒီလိုနေရာရွှေ့ပြောင်းရမယ့်အခြေအနေမှာကျွန်မဘယ်လိုဆက်လုပ်ရမလဲမသိဘူးပေါ့နော်ဘယ်ကိုသွားရမလဲမသိဘူးဖြစ်နေတဲ့အချိန်မှာ feminist movement နဲ့အမတယောက်ကနေပြီးတော့ဒီ Exile Hub ဆိုတာရှိတယ် Exile Hub မှာဆိုလို့ရှိရင်ဒီလိုမျိုးနိုင်ငံရေးကြောင့်မလို့နေရရွှေ့ပြောင်းရတဲ့သူတွေကိုကူညီပေးနေတယ်ထောက်ပံ့ပေးနေတယ်ဆိုတဲ့ဟာမျိုးတွေကျွန်မသိရတယ်ပေါ့နော်အဲ့ဒီကနေမှတစ်ဆင့်ကျွန်မချိတ်ဆက်ခဲ့တာဖြစ်ပါတယ်ဒီတော်လှန်ရေးထဲမှာစပြီးတော့ပါလာတဲ့အချိန်မှာကျွန်မကဒီမိုကရက်တစ်အဖွဲ့အစည်းတစ်ခုမှာဝင်ရောက်ပြီးတော့စင်နဝန်ထမ်းအနေနဲ့လုပ်ကင်ခဲ့တယ်အဲ့ဒီလိုလုပ်ကင်တဲ့အချိန်မှာမျိုးသမီးရေးကိစ္စတွေလည်းအများကြီးဖြစ်ပြီးတော့မှဒီဖြည့်ရှင်းရတာတွေရှိရပေါ့နော်အဲ့လိုအချိန်မှာကျွန်မဗာသတိထားမိလဲဆိုတော့ကိုယ့်ရဲ့ဒီပေါ့နော်လူတွေဥဆောင်နေတဲ့သူတွေချင်းချင်းကြားထဲမှာလည်းမျိုးသမီး issue ဖြစ်စေဒီ gender ကိစ္စတွေဖြစ်စေလှုံ့ဆော်ဖို့စီယုံဖို့လိုအပ်နေတယ်ဆိုတာကိုတွေ့လာရတယ်ပြီးတော့ဒီတော်လှန်ရေးဘက်တော်သားအချင်းချင်းကပြုလုပ်တဲ့ဒီကျမအခြေပြုအကြမ်းဖက်မှုတွေအများကြီးဖြစ်လာတယ်ဆိုတာကိုမြင်ရတယ်ကျမတို့အနေနဲ့ဒါတွေကိုဘယ်လိုမျိုးထုတ်ဖော်ပြောကြမလဲဒီမိုကရေစီဘက်တော်သားချင်းချင်းတော်လှန်ရေးဘက်တော်သားချင်းချင်းဘယ်လိုစီယုံကြမလဲဆိုတဲ့ဟာကိုစဉ်းစားဖြစ်တယ်ပေါ့နော်စဉ်းစားတဲ့အချိန်တွေမှာလည်းကျမတို့လုံနိုင်တဲ့စွမ်းအစနဲ့ကျမတို့လုံနိုင်တဲ့နီလန်တွေကဘယ်ဟာအကောင်းဆုံးဖြစ်မလဲကိုစတင်စဉ်းစားမိပြီးတော့ညင်စီတန်ကိုစဖြစ်တာဖြစ်ပါတယ်Hello, testing, hello and welcome to Youth Line Lunia Line podcast. I'm Piado and this is my first English language episode. ကျွန်မနာမည် Piado ပါအာနာမသိန်းခင်ကတော့ကျွန်မပညာရေးဝန်ထမ်းတယောက်အနေနဲ့အလုပ်လုပ်ခဲ့တာပေါ့နော်အာနာသိန်းပြီးရဲ့နောက်ပိုင်းမှာ CDM လုပ်တာအပြင်နောက်ထပ်ဘာလုပ်လို့ရသေးလဲဆိုတော့ဒီ General Strike Committee of Nationalities ပေါ့နော်အဲ GSCN မှာပါတဲ့လူငယ် activist တွေနဲ့ပေါင်းပြီးတော့ Fair FM Radio ကိုအတူတူစပြီးလုပ်ဖြစ်တာပေါ့နော် In today's episode I will talk about a car. As you have just heard, it is not just an ordinary car. It is 2023ခုနှစ်မှာ Exile Hub ကနေပြီးတော့ podcast တင်နန်းခေါ်တယ်ပေါ့ podcast ဆိုတာကိုတကယ်တော့ကိုနဲ့တိတ်ပြီးတော့ရင်းနှီးနေတဲ့ဘာသာရပ်တော့မဟုတ်နေဘူးအခါကျတော့သိကျင်တာနဲ့လာ join ဖြစ်သွားတာပေါ့နော်အဲ့ရနေစပြီးတော့ T-shirt ဆိုတဲ့ episode လေးစပြီးတော့ထုတ်ဖြစ်တာပေါ့နော် It is a comrade and a hero for some people. So I named the car the Hero Car. အခုနောက်ဆုံးကတော့ English podcast ပေါ့ဒီအဲ့မှာတော့ Hero Car ဆိုတဲ့နာမည်နဲ့ဒီ currently မှာရှိတဲ့ဒီ mine တွေနောက်လူနာကယ်တာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေမှာပါခဲ့တဲ့သုံးခဲ့တဲ့ကားပေါ့နော်အဲ့ကားအကြောင်း podcast လုပ်ထားတာမင်္ဂလာပါ Ash ပါ Ash ကတော့ဒီ digital အခွင့်အရေးနဲ့ပတ်သက်တဲ့တက်ကြွလှုပ်ရှားမှုတွေ digital အခွင့်အရေးနဲ့ပတ်သက်တဲ့အသိပညာမျှဝေမှုတွေကိုပြုလုပ်နေတဲ့သူတူပါ Ash ကတော့2019ကနေစပြီးတော့ digital အခွင့်အရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေကိုပြုလုပ်ခဲ့တယ်ပေါ့နော်အဓိကအဖြစ်တော့ digital လုံခြုံရေးသင်တန်းပေးတာ digital လုံခြုံရေးအသိပညာမျှဝေတာနဲ့ဒီ digital လုံခြုံရေးနဲ့ပတ်သက်တဲ့ဒီအကြံပေးဆွေးနွေးတာထောက်ပံ့ကူညီမှုတွေပြုလုပ်တာပေါ့နော်အဲ့ဒါတွေကို CSO network တွေ NGO network တွေ media journalist နဲ့တခြား high risk network တွေကိုကူညီမှုတွေပြုလုပ်နေတယ်ပေါ့နော်2024မှာဒီ Exile Hub ရဲ့ Human Rights Defender Fellowship Program လေးကိုတွေ့ရပေါ့နော်အဲ့ဒီ program လေးကိုရှောက်ဖြစ်ရတာကနေစပြီးတော့ပေါ့နော်ဒီ Exile Hub နဲ့ဆက်လက်ပြီးတော့ဒီလှုပ်ရှားမှုတွေဆက်ပြီးလုပ်ငန်းဆောင်တာတွေဆက်ပြီးပြုလုပ်နေရပေါ့နော်ပြီးတော့ဒီနောက်ပိုင်းမှာလည်းဒီကာလအတွင်းမှာလည်း Exile Hub ရဲ့ network တွေကို digital လုံခြုံရေးသင်တန်းပေးတာပြီးတော့ငါပြောသလို digital လုံခြုံရေးနဲ့ပတ်သက်တဲ့ကူညီပေးတာအကြံပေးဆွေးနွေးတာတွေလည်းပြုလုပ်နေရပေါ့နော်ကျမနာမည်ကတော့ဝါဆိုပါအာနာမသိန်းငယ်ကတော့ကျမမူလာနယ်မြဆရာမအနေနဲ့အလုပ်လုပ်တာပေါ့နော်လုပ်နေရနေအာနာသိန်းတဲ့ခါကျတော့ CDM လုပ်တယ်2023မှာဒီ fellowship ခေါ်တဲ့ခါကျတော့ရှောက်ရင်းကနေ Exile Hub ရဲ့ fellow ဖြစ်လာတယ်ပေါ့နော်ဆိုတော့အခုထိလည်းအဲ့လို Exile Hub နဲ့တွဲပြီးတော့အစီအစဉ်တွေလုပ်နေရတယ်ရှိရပေါ့ပြီးတော့ဒီကျမအဓိကဒီစစ်တပ်ရဲ့မိုင်းပေါ့နော်မြေမြုံမိုင်းစစ်ကြံလက်နက်နဲ့နောက်ပြီးတော့လေချောင်းတိုက်တာပေါ့အဲ့ဒါနဲ့ပတ်သက်တဲ့အစီအစဉ်တွေလုပ်နေတဲ့အခါကျတော့ကလေးတွေတတိထားနိုင်မှုပေါ့နော်
ကလေးတွေအတွက်အသိပညာပေးရဲ့ပုံမြင်စာအုပ်ထုတ်ထားတယ်ပေါ့ကလေးဆိုတော့အရင်ကျန်းကျန်းတန်းတန်းနေပြလို့မရဘူးပေါ့နော်ဆိုတော့အဲ့ဒါနဲ့ပဲဒီစက်ရုပ်နနက်သီးစက်ရုပ်ဆိုတာကိုဒီ character အနေနဲ့ထားလိုက်တာပေါ့နော်ဆိုတော့နနက်သီးကတော့ကျမတို့ကဘုံတွေကိုအဲ့လိုနနက်သီးလို့ဒီ nickname အနေနဲ့သုံးကြရတယ်ပေါ့နော်နာမည်ဝက်နေဆိုတော့အိတ်စက်ရုပ်ကမိုင်းုံနင်းမိတယ်အိတ်စက်ရုပ်ကထိကြိုက်သွားတယ်ပေါ့အဲ့ဒါကိုကလေးတွေကမြင်ရတယ်ပေါ့နော်အဲ့လိုပုံစံနဲ့ပုံမြင်ကိုရေးထားတာပေါ့နော်စစ်ကောင်စီကနေပြီးတော့ဒီပြည်သူလူထုပေါ့နော် EID database ကနေစပြီးတော့အချက်လက်ရယူတာပြည်သူလူထုရဲ့ဒီ internet အသုံးပြုမှုအချက်လက်တွေကိုဒီစောင့်ကြည့်ပိတ်ဆိုတာပေါ့နော်သူတို့ရဲ့ဒီတရုတ်နဲ့ရုရှားကနေဝယ်ယူထားတဲ့ surveillance နည်းပညာတွေကိုအသုံးပြုပြီးတော့ဖက်ပေါင်းဆောင်ကနေပြီးတော့ဟိုစောင့်ကြည့်ဖိနေတာတွေကိုတွေ့ရတယ်ပေါ့နော်အဲ့ဒီထဲမှာဆိုရင် VPN တွေကိုပိတ်ဆိုတာwebsite တွေကိုပိတ်ဆိုတာပြီးတော့တခြားသောဒီမျိုးစုံသောဖိနှိပ်မှုတွေကိုပြုလုပ်နေတာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီ Astro လုပ်နေတဲ့ digital လုံခြုံရေးဆိုလို့ရှိရင်ဒီ digital လုံခြုံရေးအသိပညာတွေကိုသိရဆိုလို့ရှင်ကိုဘယ်လိုလုံခြုံအောင်ကာကွယ်မလဲပြီးတော့ဒီစောင့်ကြည့်ပိတ်ဆို့မှုတွေကိုဘယ်လိုမျိုးလုံခြုံကြော်လွှားမလဲပေါ့နော်ဘယ်လို circumvent လုပ်မလဲဆိုတော့ဒီအကြောင်းအရာတွေကိုသိရဆိုရင်ဒီ resistance movement မှာကိုကာကွယ်ပြီးတော့လုံခြုံကြော်လွှဲနိုင်မယ်ဆိုတာသိကြရတယ်ပေါ့နော်အာနာသိန်းတာ၄နှစ်ကြာပြီးတဲ့အခါကျတော့အဲ့လိုစိတ်ပိုင်းဆိုင်ရာအဆင်မပြေတာတွေပိုကြုံလာရတာပေါ့နော်အဲ့တော့စိတ်ကအတက်အကြတော့ဖြစ်တော့အဲ့ခါကျတော့ဒီ mental well-being နဲ့ပတ်သက်ပြီးတော့ workshop တွေဘာတွေလဲဒီနောက်ပိုင်းမှာ join ဖြစ်တယ်join ဖြစ်တဲ့အခါကျတော့အဲ့လိုကိုယ်တိုင်အဆင်ပြေအောင်ဘယ်လိုနေမလဲပေါ့နော်ဆိုတော့အဲ့ဒီအသိရလာတယ်အဲ့ဒါနဲ့အတူတူပဲကိုယ်ပတ်ဝန်းကျင်မှာရှိရဲကိုလိုပဲစိတ်ပိုင်းဆိုင်ရာအဆင်မပြေတဲ့သူတွေကိုလည်းအဲ့လိုမျိုးကူညီပေးနိုင်တယ်ဆိုတာကိုသိလာရပေါ့နော်အဲ့ဒီနီးလန်းနေနဲ့ပဲပြန်ပြီးတော့စိတ်အဆင်ပြေအောင်နေတယ်ဆက်ပြီးတော့အလုပ်ဆက်လုပ်နေနိုင်တော်လေးမှာကြာရခန်းခန္ဓာတည်တည်ကပါဝင်လာတဲ့မျိုးသမီးအားလုံးကိုကျမကဂုဏ်ယူပါတယ်။သူတို့ရဲ့ရဲစွမ်းတတိနဲ့လုံနိုင်စွမ်းကိုလည်းကျမကလေးစားပေးတာပါလို့နော်။တော်လေးကာလာဒီလိုအခြေအနေဖြစ်ပျက်တွေကြားထဲမှာမျိုးသမီးချင်းချင်းပို့ပြီးတော့စီးလုံးဖို့လိုတယ်။ချင်းချင်းပို့ပြီးတော့ရိုင်းပင်းကူညီပံ့ပိုးပေးဖို့လိုတယ်ပေါ့နော်။နောက်တစ်ခုကကျတော့ကျမတို့ရဲ့ဝန်းထဲမှာကျမတို့ရဲ့ဘေးနားမှာကျမတို့ရဲ့ဒီလှုပ်ရှားမှုထဲမှာမျိုးသမီးတစ်ယောက်ကသူမတရားမှုတစ်ခုကြုံတွေ့နေရပါတယ်ဆိုပြီးတော့ထုတ်ဖော်ပြောဆိုလာခဲ့ရင်အချင်းချင်းဝိုင်းဝန်းရက်တီးပေးဖို့လိုအပ်တယ်ဆိုတာလည်းပြောချင်ပါတယ်ပေါ့နော်